ซาบ้านเนี่ยเรามาดูว่าอยู่ซาบ้านตรงว่าอย่างเงี้ยรู้นี่นะป่ะรู้เลยอ่ะปู่ปู่นี่ชอบเดียวอ่ะรู้ลองรู้ปลาจริงเลยรู้ปู่เป็นไงอ่ะไอ้ชิโนะเนาะโหตุ๊ย้ายเลยเนาะยังไงป่ะโหรู้ยังไงตัวแป้งซี้ไปเลยตัวก็แป้งซี่ดิว่าสนิทจาลงล่ะกูอ่ะตัวไอ้แป้งซี่ดิซี่ไอ้ตัวอ่ะสุยาโหตลอดสุสุซ้องๆเนี่ยตะเงินชิ้นฉันเนี่ยหนีไปแล้วตั้วตองอ่ะไอ้ตัวตัวอะไรเหมือนดิติตัวอะไรซัพไพรส์ดิไปก็ไม่ใช่ตัวตัวอ่ะยอกจ้าแซงอ่ะอเมริกาส่วนมายอกจ้าแซงตัวนุ่นๆยวยๆโหเนี่ยละสองช็อกโกแลตดิแป้งซี่ตัวอ่ะเสมอจ้ะอะไรเหมือนซื้อตัวจะยีได้ทีนึงไอ้ตัวเดดดี้เฮลี่ป่ะอ่ะแหละตัวเผ่ทีนึงป่ะเดดดี้เฮลี่อ่ะตาแล้วแม่เลยไม่น่าชื่อเลยซีซ่าท้าจริงเลยปัญญาเออแล้วแต่แม้ตะเกยว่าโหปาพี่ๆฉิดเตะบอกล่ะตู้ขึ้นหน่อยอ่ะบอกล่ะแล้วตะชู่อ่ะแหละจินยาแพทย์ตะชินโนว่าตู้ขึ้นหน่อยจินามั้ยบอกไอ้ปาพี่ๆฉิดเตะนูนูยาตะชินนี่เฉยแล้วใช่ป่ะใช่ป่ะโอเคป่ะทีนี้ถ้าทีนี้วิดีโอตื่นด้วยเนี่ยญีเล่นามาเนี่ยถ้าตู้เนี่ยมีตาสิดูนี่แหละด้วยจังตู้ว่าทีนี้ป่วยเลยลายอ่ะวนน่ะဒီအမအကြတော့လေဒီရဲ့အမလိုလို့လေအာမိသားစုလိုပဲငန်းချစ်ကြအဲ့ဒါကြောင့်ဘာမှပေါ်နေတာပါလားဟုတ်ကဲ့အခုအမမာဒီနေ့စမ်းပြီးတော့မြေကြောက်စီတယ်ဒီခဲလေးပြောပြပါဦးပါလေအခုကရင်းနှောင်းကတော့ဟိုကိုရီးယားဖြော်ပြပွဲတွေတွားခဲ့တော့ဒါကတော့ဟိုပေါ့မြန်မာပြည်ကထမ်းရည်ကိုပြန်ပြီးတတိယနဲ့မှုနဲ့တောက်ခဲ့တာပေါ့နော်ဒါပေမဲ့တော့ဆန်နဲ့လောက်ထားတယ်အဲတကယ်လဲတောက်လို့ဆိုတော့ကျမ်းမိုင်တယ်နဲ့ညင်ညွတ်တယ်ပေါ့နော်အဲလွန်ခဲ့သော7နှစ်ကျော်လောက်ထဲကတောက်ခဲ့မှုပေါ့ဒါပေမဲ့မြန်မာပြည်ကိုအခုဆိုလို့ရှိရင်မြန်မာပြည်မှာတော့ဟို officially ရောက်လာပြီပေါ့နော်ရောက်တဲ့အတွက်ကြောင့်မြန်မာပြည်ကကိုယ်တငယ်ချင်းတွေပေါ်လာလေချစ်မဲ့တွေကိုပြောချင်တာတော့ဆန်တောက်ကြည့်ပါလေကောင်းကနည်းနည်းကျမ်းမိုင်နဲ့ညင်ညွတ်တယ်ပေါ့နော်ဒါလည်းအောက်ကကိုသိန်းသူပဲโอเคโอเคนี่สู้อ่ะไม่พาไม่ผิดหรอกคุณเนี่ยอแงเว้ยตะเงินจริงหรือผิดเนี่ยเหรอเบยตั้วๆเลยเบยตั้วๆเบยตั้วๆตัวตั้วเองเลยกูไม่ไล่ใหญ่ไม่ดีแต่กูตั้วเองเลยกูไม่ไล่ใหญ่ไม่ดีแต่เบยตั้วๆอผ่อป่ะเนาะนี่ก็เลยไม่ป่ะป่ะเลยครับสိတ်တော့ไม่สู้หรอกว่าพี่รู้เลยซะอะล่ะจ้ะတော့เลยกูคลีคล้าเลยสิกูละคลีเว้ยสิคลีก็ตัวไล่ได้คลีเว้ยคลีเว้ยก็เลยเจอจินาเปียมา20 2เปียนแล้วก็สิดีတကယ်ကလေးစမ်းလာတာပေါ့ပါမယ်။အဲသူကအနုပညာသမားဆိုတော့နုနုလေးနဲ့အဲ့လိုမျိုးပေါ့နော်သူစိတ်ထဲမှာရှင်းရှင်းလေးနေရပါဘူး။ဟုတ်တယ်အဲ့မပြောရမယ်အခုကနည်းနည်းအတက်လည်းမလို့ရဘူး။ကိုကိုကြီးရလို့မထင်တော့ပါဘူး။ထင်တော့အဲ့တော့ပြန်ပြီးတော့စိတ်ကနုပြုံနေမှာဒါရုပ်ပါနုပြုံနဲ့ရုပ်ပါနေပါလေ။အဲ့တော့ကလေးလိုပဲကလေးဆိုတော့ကလေးပေါ့နော်။မိလိုက်ပြီ။ဒါပေမဲ့ဟိုကတော့အမှန်တော့ပြောပါလေအမြဲတမ်းမိတာပဲအမှန်တော့ပြောပါလေ။အတက်ဆိုဘယ်လောက်လဲ။အာအခုမှမလို့ပြောရအောင်40ဆက်ဆံလေးပါ။ဘာလို့လဲ။သူ့ကိုတော့အဲ့လိုမျိုး pressure အများကြီးမပေးဘူးပေါ့နော်။ဒါပေမဲ့သူကသူလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါပဲပေါ့နော်။နောက်တစ်ခုကလည်းအဲ့လိုနေရကြတော့ဟိုလူတယောက်ကိုလေအများကြီးလေသူသူမထမ်းနိုင်တဲ့ဥစ္စာတွေအများကြီး push မလုပ်ချင်ဘူး။အဲအဲ့လိုပေါ့နော်။ကိုကမကြွက်ဖြစ်ရတာကြီးစံ။ဘယ်လိုလဲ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 ။
စိတ်ကတော့ခံမတင်လေနေ့တူကဒီမျက်နှာမတွေ့ရတဲ့ခါကျတော့ဟိုစင်ပြေတာရှိမှာပေါ့နော်ဒါပေမဲ့လည်းများချစ်ပါအဲဟိုခုနကအဲ့လိုတချို့ကြအမျိုးမျိုးရှိတယ်လူမျိုးမျိုး AC သွားတဲ့လူရှိတယ်တချို့ကြစိတ်ဆက်တယ်တချို့ကြတုံးတုံးနိုင်နိုင်နဲ့အုံကွန်ကွန်ရှိတယ်အဲ့တော့လူမျိုးမျိုးရှိကြဒါနဲ့
အဓိကပြောချင်တာတော့အဲ့လိုငါချင်မှုတွေတောင်းလို့တောင်းမဖြစ်ပဲနဲ့ဂျင်နာမှုတွေပဲပြပါအောင်လို့နော်ဟုတ်ပါလားရုပ်ချောတော့အာနာနာအာနာပြတာအဲ့လိုတော့စိတ်ချမ်းသာလို့ရွေးချယ်လိုက်တာပါအဲရီစာဘွားနဲ့တော့မတူဘူးရီစာဘွားတော့ကရတော့လိုနေတာပေါ့အပူအပူရီရှောက်ပြောတာလူတော်လူပြတ်တယ်ဘယ်လိုပဲငယ်ရတယ်အဲ့ချင်တော့တော့ဟိုသူကြိုင်းတော်တော့အရင်ကြီးပေါ့ဟိုပြောပြမယ်တော့ပန်းစီပေးလေတော့ကောပန်းစီကစနစ်ကြလောက်လာတာကိုကတော့အဲ့ပန်းစီတစီအဲ့တော့အဆူရဖို့တော့စုစုဆောင်းဆောင်းနဲ့တငယ်ချင်းခြံလေးကနေပြီးတော့သွားတောင်းလာအဲ့တော့သူကအဲ့လိုမျိုးတိတိသူက surprise တွေပါကြောင်းမချဘူးသူကသူကယောက်ျားဆန်အမင်းကလေးဆိုမဲ့ယောက်ျားဆန်သူနုနုရွေးရအမ် all new လက်ဆောင် chocolate တွေ ပန်းစီတွေကစိတ်ဝင်စားအဲ့လိုမျိုးဆိုဘယ်လိုလုပ်ပြန်လိုက်လဲဆုပ်ဆုပ်ပြန်လိုက်အော်အော်ပြီးလဲပေါ့နွမ်းမှာပဲပေါ့ဟာမိုက်သုံးတဲ့ပြည်အာနဲ့တော့ပြီးတော့အဲ့ပန်းစီဘဲရောက်သွားလဲပေါ့အော်သူကနွမ်းသွားလို့ငါလဲအမိုက်ပုံးလဲပြစ်လိုက်တယ်အဲ့လိုသူ့ကိုပြောလိုက်တော့သူကမလို့ခြေခွဲဝမ်းနေပဲလို့တစ်ချင်းတော့ဆွဲသွားလားဆင်းရတစ်ချင်းအဲ့လိုပေါ့ထွက်ပါတယ်ညာကျွန်တော်သူ့ကိုကြည့်ပြီးတော့နဲတယ်တခြားသူတွေကြည့်ပြီးတော့များပြောပြပါအောင်ပါမလို့အားဆိုရင်ခန်းစားချက်ကတစ်ခုလည်းဖြစ်နေပါဘူး။အဲချားသူတွေကြည့်တော့မှဆိုအများကြီးပေါ့ဟိုဘယ်လိုပြောရမလဲဟိုခန်းစားမှုမျိုးစုံရပါလေ။သူ့တယောက်တည်းကြည့်နေလို့မဖြစ်ဘူးဟုတ်လားမလား။သူ့တွေ့လာ။အာခဏလေးပေါ့နော်။သူ့တွေ့ကြည့်ရတဲ့ချင်းဆိုအဲ့လို daddy hair လေးပေါ့။အဲကလည်းသူ့ဖဲ့လို့ချင်းပေါ့။အဲ daddy hair လေးကတားလဲမဲတယ်မိန်းမရှိတယ်။စီစားထားခြင်းနဲ့ပါညာရောအဲဒါပေမဲ့တကယ်ပါဟိုဘာဖြစ်ဖြစ်ချစ်တယ်လို့ပြောတာလားသူ့ကိုဖွင့်နေတာပေါ့ဒါ။တချို့ကလည်းကျင်ရဘက်တစ်ချင်းတော့သူဖွင့်နေတဲ့နာမည်ပေါ့အဲ့လိုဘာဖြစ်ဖြစ်ချစ်တယ်လို့လူလူရတဲ့ချင်းလေးဆိုတော့ရှိပါရှိပါချုပ်ရတော့သူကကိုဘယ်လိုပြောလဲကိုအဓိကဘယ်လိုပြောလဲလှုပ်လို့မရအောင်သူကတန်ရောတင်ကျိုးနဲ့ချီနောင်တော့ဟုတ်လားသူကအဲ့လိုသူ့ရောအမြဲတမ်းပဲကိုငယ်ငယ်လေးတည်းကသူတခုခုရေးပြီးသွားရေဆိုလို့ရှိရင်တော့အကောင်းလားမကောင်းလားပေါ့အဲ့လိုမျိုးလားထောင်ခိုင်းတာပေါ့နော်အာကိုကလည်းကောင်းတယ်ကောင်းတယ်ပေါ့မကောင်းဟိုဥစားမဖြစ်ဘူးကိုမကြိုက်ဘူးဆိုလို့ရှိရင်လည်းဒီဥစားတော့ပါမကြိုက်ဘူးပေါ့နော်ကိုကအဲ့လားကြီးပြင်ခိုင်းလိုက်တာပေါ့ပါပါပါကျွန်တော်တို့ဒါဟိုမိဘအဲချို့ဆိုရင်ဒါမိဘပံပိုးကြရတယ်ဒါကျွန်တော်မိဘရဲ့ဒီတော့ဒါအသက်အိမ်အောင်ကြသွားတဲ့အချိန်မှာဒါကိုမျိုးမျိုးဟိုကျွန်တော်တွေ့တာတကယ်ပါအရင်တော့ဟိုပိနာတကောက်ကောက်လိုက်ရှုပ်တယ်ဆိုထင်ခဲ့အောင်ဒါပေမဲ့ဒီတော့သူကကို့အတွက်ကိုကာကွယ်ပေးတဲ့သူတယောက်ဆိုသိခဲ့ရခြင်းနဲ့ဆက်ပြီးတော့ဟိုအဲ့မျိုးသူမပိုင်တော့မနေတတ်တော့ဘူးပေါ့နောက်ဆိုလို့ရှိရင်အမနဲ့ပဲသူတို့ရဲတဲ့သွားမှစိတ်ကနောက်ဆိုရင်မို့တော့ကြာပြီဒီနေ့တူတူတော်တော်ကြာပြီတော်တော်ကြာပြီအရင်နဲ့အခုဆိုတားလေးတွေပေါ့နော်တားလေးတွေလို့ခဏလို့ပေါ့သူတို့သူကသူထင်းချောင်းဟိုအရင်တော့ဆိုရင်အရန်ငယ်တော့သူသိမ့်မလိုက်ပါဘူးတားလေးတွေကငနေလေးရောက်ပြီးဆိုတော့နောက်ချောင်းအရင်နဲ့လိုက်ဖြစ်တာအဲနှုတ်ဆက်စကားမပြောခင်မှာဒီနေ့တက်တဲ့ပွဲလေးကဝူဒီရဲ့ဟိုတော့ဝီရအဲကျွန်တော်ဗမာရနိုင်တယ်ဆိုတော့ကျွန်တော်တို့ဒီမတ်ခိုမှာရပါတယ်ပြီးတော့အဲကျွန်တော်တို့ဒီဒီမှာဒီမှာဖွင့်နေကိုရီးယားစားတောက်ဆိုင်ကြီးရဲ့အဲပြီးတော့ဒီလေကာဆိုင်တချို့ပါရနေပါပြီနော်အဲ့တော့ဝင်နေတဲ့သူတို့မှဲ့လို့ရပါပြီဟုတ်ကဲ့အဲ့ဒါတော့ဟိုချစ်တိုင်းလဲများဆိုတော့နောက်ပိုင်းရဲ့ဒီ Happy Anniversary ဆိုတော့ဒီထဲမှာနောက်ပိုင်းကို featuring နေလို့ဆိုပြီးတာပဲဟောပေါ့နော်ခဏလို့နင်းကြတာမရှိပါဘူးဘာလို့လဲဆိုတော့ဒီချင်းလေးကအရင်ကောင်းတယ်ပြီးတော့ဟိုနောက်ပိုင်းကိုယ်တိုင်လည်းရေးထားတာပြီးတော့သူကလည်းကျွန်တော်နဲ့ live မှာချင်ပြီးတော့ညီလေးကကျွန်တော်ကိုသူ pay ဆိုတာပေါ့နော် pay ဆိုတာဒီချင်းလေးကတော်တော်လေးဟိုပြိတက်ပြီးအများကြီးကြိုက်ကြပါတယ်။အဲခဏလေးပေါ့နော်ဟိုအဓိကတော့ဟိုအကူက collaborate လုပ်တာကြိုက်တယ်။ခဏလေးခဏလေးခဏပိုင်းနေရခုနေရဒါမှ collaborate လုပ်ဘူးလေ။လုပ်ရတဲ့ချိန်မှာဟိုဒီအချင်းလေးတစ်ခုပေါ့နော်အခြားသောဟို entertainment တစ်ခုပဲအချင်းလေးတစ်ခုဖန်တီးနေမှာအမှန်ကကိုယ်ကဒီအချင်းလေးတစ်ခုပေါ့နော်။အဲကျွန်တော်ဟိုစုပေးပါမယ်။ကိုအခုနဲ့ live သူကဖိဖိလိုက်တော့အရန်ခြိုက်တယ်။ဒါဆိုအရန်လည်းကောင်းတယ်။ဒီစကလုံးတွေရော melody ရောပေါ့နော်။စသဘာမှဟိုအခုမှပေါ့ပြီးတော့ဟိုဟိုဘယ်လိုပြောမလဲ။အခုဆုံနေကြပုံလေးလည်းဖြစ်တယ်လေ။ဒါကြောင့်လည်းနောက်ပိုင်းကနေပြီးတော့အခုပြန်လာတာတကယ်နောက်ပိုင်းအရန်တော်ပါပဲဒီချင်းဖန်တီးရအောင်။ပြီးတော့ကိုဒီချင်းတို့ဒီခတ်ပေးတဲ့ကိုမျိုးစော်လည်းအရန်မိုက်တယ်။ဒါဆိုဟိုနောက်ပိုင်းကစကလုံးနေနဲ့တော့သူ melody ကိုမျိုးစော်တိလိုက်တာလည်းအရန်ပြိတက်တယ်ကြွ။အရန်ခြိုက်သွားတဲ့ချင်းဖြစ်သွားတယ်။ဘာလို့လဲတော်တော်လေးဆိုလာအကွာ20ကျော်ပြီလေနော်20ကျော်လာပြီဆိုတော့ဟိုခါကြအဲ့လိုမျိုးကိုအနေနဲ့ဟိုပြိတက်မြင်မှာအဲ့လိုပေါ့နည်းနည်းလေးဆန်းသွားတာမျိုးလေးဖြစ်စေချင်တယ်ပေါ့နော်နှုတ်မဆိုကိုကူကလည်းညင်းဝင်တယ်ပြိတက်လည်းညင်းဝင်မှာအဲ့တော့အကွာနည်းနည်းမတူတဲ့ပုံစံလေးကြီးအဲ collaborate လုပ်ခုတဲ့လူပညာရှင်တွေပေါ့နော်
အဲ့လိုမျိုးတွေသူတို့ရဲ့အစီအစဉ်တွေမှာလည်းသွားရောက်ဆိုပြီးတာရှိလို့ခုအစီအစဉ်မှာလည်းအဲသူတို့ညီငယ်ညီမတွေရလာရောက်ဆိုပြီးတာရှိတယ်။အဲ့တော့အများကြီးတော့ချင်းထွက်ထွက်ဖို့ရှိပါတယ်။ဟိုကအဲ့လိုမျိုးဟိုအမှုပညာမှာခုပြီးတခုဖန်တီးနေရအောင်ကြိုက်တယ်။လက်မှတ်အရန်တော်တယ်တော်တယ်ဆိုတာလေတချင်းဆိုရင်လည်း character မျိုးစုံသူဆိုနိုင်တယ်နော်။သူ့ရဲ့တချင်းထဲမှာဟိုအမျိုးနော်အနှင်းအဲခုနကလက်ဆောင်မျိုးစုံပေါ့နော်။နောက်ပြီးတော့ဒီတိရုပ်ဆောင်မှာလည်းမိုက်တယ်။အဲပြီးတော့ရှင်ကျော်စောပေါ်စောလို့ဆိုတဲ့အရန်မိုက်တယ်။သူရဲ့ character အမျိုးစုံ drama တွေဆိုလဲသူမိုက်တယ်เนาะအဲ့တော့ဘတ်စုံထူးခြင်းနဲ့ညီလေးတယောက်ဖြစ်ကျွန်တော်နေတာပါအဲ့ဒါချင်းစုပြိုင်ပွဲတွေကခင်ဆက်ဆက်ကရှိပါတယ်သူခင်နဲ့သူရှိကြပါတယ်အဲ့တော့အဲ့လိုမျိုးလုံးမှာလဲခဏလေးပေါ့နော်ဒီဝါသနာရှင်တွေတကယ်ရပုံးတီးတွေကတော့ရှေ့တန်းကိုရောက်လာပါလိအခုခေတ်ဆိုရင်တော့လဲခဏလေးပေါ့နော်ဒီလို YouTube တို့ကျွန်တော်တို့ဒီ Facebook တို့အများကြီးပေါ့နော်ကိုယ့်ရဲ့အမှုပညာအခုခင်နဲ့ဟိုပြောပြအောင်မိုးလဲမျိုးကိုပွားပါတယ်ပေါ့နော်ကိုယ်ကအရင်ကျူတာဒီဘက်ခေတ်လူငယ်အရင်ကံကောင်းတယ်တော်လဲတော်ကြတယ်အပါလိလာအားတွေပိုကောင်းလာတယ်ကိုယ်အများကြီးနဲ့တော်လာတာပေါ့နော်အဲ့တော့အကုန်လုံးကတော့ဟိုလူငယ်တွေကိုလည်းတကယ်ချစ်ကြူပါကောင်းပါတယ်ခဏလေးပေါ့တကယ်ရည်သွေးရှိတဲ့သူကသူကလည်းသူနေရာတစ်ခုမှာကြာကြီးရက်တင်နေတာပါကြာကြီးရက်တင်နေတာပါအဲ့ဒါကတော်တဲ့လူကြီးအများကြီးပေါ့နော်တော်တဲ့သူကောင်းတဲ့သူကြီးရှေ့တန်းကိုတစ်ပြေးတစ်ပြေးချင်းချင်းသူ့ချိန်ကလည်းသူရောက်လာကြတယ်